အလ <old> ုံးမင်းလာပါအခုသင်강ဘာမှာတော့ကျွန်တော်ကအစင်4.2ဖြစ်တဲ့ JR တရားရဲ့အမှိုက်သိန်းစနစ်ရဲ့အမှိုက်ပုံးတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါရစေ။ဒီ activity ရဲ့အဓိကရည်ရည်ချက်ကတော့ JR တရားရဲ့အမှိုက်သိန်းစနစ်မှာရေရှည်အသုံးပြနိုင်မယ့်အမှိုက်ပုံးတွေကိုပြုလုပ်သွားနိုင်ဖို့ရည်ရွယ်ထားပါရစေ။ဒီ activity မှာတော့ JR အတွက်ဘလိုအမှိုက်ပုံးတွေကအသင့်တော်ဆုံးဖြစ်မလဲ။အဲ့ဒီအမှိုက်ပုံးတွေကိုတိစားဖို့အမှိုက်သိန်းကော်ပိုရိတ်ဝင်တွေကိုပြောပြပေးသွားမှာပဲဖြစ်ပါရစေ။ ဒီ activity ကိုပြုလုပ်ဖို့ဆိုရင်အချိန်အားဖြင့်2ရက်ကနေ3ရက်ခန့်ကြာမြင့်နိုင်ပါတယ်။လောဖောက်ရမယ့်နေရာကတော့မိမိတို့အမိုက်ပုံကိုတိရောက်ပေးမယ်လက်သမားရဲ့နေရာပဲဖြစ်ပါတယ်။အဓိကပါဝင်ရမယ့်သူတွေကတော့အမိုက်တိုင်း company ဝန်တွေပဲဖြစ်ပြီးတော့လိုအပ်တဲ့ပစ္စည်းတွေကတော့မိမိတို့အမိုက်ပုံကိုပြုလုပ်မယ့်ပစ္စည်းတွေပဲဖြစ်ပါတယ်။ ကျားတရားနဲ့အမိုက်တန်းစင်းနေမရှိတာတို့မဟုတ်အမိုက်တွေကိုတာဝင်ယူသိန်းဖင်ပေးမဲ့သူမရှိပဲအမိုက်ပုံးတွေချလိုက်မယ်ဆိုရင်တော့အခုလိုပဲအမိုက်တွေပြေချန်နေမှာဖြစ်ပါတယ်အမိုက်ပုံးတွေကို၃မျိုးခွဲခြားထားပါတယ်နံပါတ်၁အိမ်သုံးမိုက်ပုံးအိမ်သုံးမိုက်ပုံးဆိုတာကမိမိတို့အိမ်မှာသာရှိရတာမျိုးကိုဆိုလိုပါတယ်နံပါတ်၂တစ်စိ့တစ်ပိုင်းအများနဲ့သက်ဆိုင်သောအမိုက်ပုံးအဲ့ဒီအမိုက်ပုံးကတော့မိမိတို့အိမ်ရှိတို့မဟုတ်ခြံရှိနေမှာထားရတာဖြစ်ပြီးတော့ လန်းသွန်းလန်းလာတွေပြစ်ဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။နံပါတ်၃ကတော့အများဆုံးမှိုက်ပုံးပဲဖြစ်ပါတယ်။အမှိုက်ပုံးကလိုက်မတူညီတဲ့တာဝန်ယူမှုနဲ့တိမ့်ဖဲရတာမျိုးတွေရှိပါတယ်။နံပါတ်၁အိမ်သုံးမှိုက်ပုံးနဲ့နံပါတ်၂ဒွေဒပိုင်အများနဲ့သက်ဆိုင်သောအမှိုက်ပုံးကိုတော့အိမ်ဆောင်စုတွေကတာဝန်ယူရမှာဖြစ်ပြီးတော့နံပါတ်၃အများသုံးမှိုက်ပုံးကိုတော့အမှိုက်သိမ်းတဲ့သူသို့မဟုတ်အဖွဲ့တဖွဲ့ကတာဝန်ယူသိမ်းဖဲမှသာလျှင်အမှိုက်ပုံးတွေမှာအမှိုက်ပြည့်ချန်နေတဲ့ပြဿနာကိုဖြေရှင်းနိုင်မှာပဲဖြစ်ပါတယ်။ အိမ်သုံးအမိုက်ပုံးကိုတော့အေကန်မိဖို့ကြောင်းရေချိုးကန်အိမ်သားတို့မှာထားရပါမယ်။ဒစိ့တပိုင်းများနဲ့တပ်ဖိုင်သောအမိုက်ပုံးကိုတော့ချမ်ပီယံရှေ့မှာထားရပါမယ်။အများသုံးအမိုက်ပုံးကိုတော့လူသွားလူလာများတဲ့လမ်းတစ်လျှောက်နဲ့လမ်းဆုံလမ်းကွအတွေမှာထားပေးရပါမယ်။ကျေလက်တွေသာအမိုက်သိန်းစတဲ့အတွက်ရေချိုးတီးတက်နဲ့အမိုက်ပုံးတွေကိုပြုတ်လုတော့မယ်ဆိုရင်နံပါတ်၁ဒေတာတွင်လွယ်လဲ့ကူကူရတဲ့ကုန်ကျစရိတ်နဲ့ဖြစ် गा မယ်။နံပါတ်၂အမိုက်ဖြစ်သွားမဲ့ပစ္စည်း တို့မဟုတ်တဘာဝတိုင်းမဲ့ဆွေးမြေ့နိုင်တဲ့ပြည်သူတွေနဲ့ဖြစ်ကြမယ်။နံပါတ်၃ကုံကြစိိတ်မရှိသလောက်နေရမယ်။နံပါတ်၄ရေရှိအသုံးပြုနိုင်ရမယ်။နံပါတ်၅ရေစိမ့်ထွက်နိုင်မှုပါရှိရပါမယ်။လူတွေကအမိုက်ပုံးလို့ပြောလိုက်ပြီးဆိုတာနဲ့ plastic ပုံးကိုပဲပြင်မြင်ကြပါရတယ်။ plastic ပုံးတွေကိုသုံးဖို့တော့ကျွန်တော်အာမပေးပါဘူး။ plastic ပုံးတွေကဈေးကြီးပေးဝယ်ရတယ်။ရေရှိသုံးမပြုနိုင်ဘူး။ ဒီဖိနှာမှုမရှိလို့အနံ့ဆိုးတွေလည်းထွက်တယ်။ရာသီဥတုဒဏ်လည်းမခံနိုင်ကြပါဘူး။အလွယ်တကူပျက်စီးပြီးတော့အမှိုက်ပုံးဖြစ်ပါတယ်။အဲဒီတော့အမှိုက်ပုံးတွေအတွက်ပလတ်စတစ်အစာထိုး Sal8, Zettony8 ဝါချင်းောင်းနဲ့ငါးဖမ်းပိုက်ကွန်အဟောင်းတွေကိုအသုံးပြုလို့ရပါတယ်။ Sal8 ဆိုရင်အခုပုံမှာလိုတန်ချောင်းနဲ့ဝယ်ရင်ပြုလုပ်ပြီးအလယ်မှာ Sal8 ဆိုပြီးခြမ်းရှိတဲ့အများသောအမှိုက်ပုံးအဖြစ်အသုံးပြုလို့ရပါတယ်။ ဝါချင်းအောင်ကိုတော့အုံပြူးနိုင်ပေမဲ့တဘာဝပစ္စည်းဖြစ်တာကြောင့်ဆွေးနိုင်ပြီးတော့ပြန်လဲလဲလို့လိုအပ်ပါတယ်။ငါးဖန်ပိုက်ကိုအဟောင်း၄ကိုတွေ့ရနိုင်တဲ့ပင်လယ်ကန်ရုံးတဲ့ဒေတာတွေမှာတော့အခုပုံမှာလိုပိုက်ကအဟောင်း၄နဲ့ပြုလုပ်ပြီးရေရွှေအုံပြူးလို့ရပါတယ်။တချို့နေရာဒေတာတွေမှာအမိုက်ပုံး၄ကိုမြေပြင်မှာခြတာထားတာကြောင့်ခွေဆွဲမှာဆိုရင်ဓာတ်တိုင်မှာချက်သွန့်8တုံးမဟုတ်ဆာလာ8တွေကိုချိန်ဆွဲပြီးတော့အမိုက်ပုံးပြုလုပ်နိုင်ပါတယ်။ ကျွန်တော်ပြောပြတဲ့ပြဿနာတွေကအမိုက်ပုံကိုရောက်သွားမယ့်အရာတွေနဲ့ပြုလုပ်တဲ့သဘောမျိုးဖြစ်ပါတယ်အမိုက်ပုံးနေပြုလုပ်တဲ့အခါမှာလည်းအမိုက်ထောက်ရလွယ်ကူအောင်ပြုလုပ်သင့်ပြီးအမိုက်ကိုတာဝင်ယူသိဖဲပေးမဲ့သူရှိဖို့အရေးကြီးပါတယ် အဓိကတွေ့ကြုံရတဲ့ပြဿနာတွေကတော့လူများစုကအမှိုက်ပုံးလိုပြောလိုက်ပြီးဆိုတာနဲ့ plastic အမှိုက်ပုံးကိုပဲပြေးမြင်ကြတယ်။အမှိုက်သိမ်းစနစ်တစ်ခုကောင်းမွန်စွာမလဲပတ်နိုင်တဲ့အခါမှာအမှိုက်ပုံးတွေပြေရှင်းနေတတ်တယ်။အမှိုက်ပုံးတွေရဲ့ရေရှိတိရံမှုမရှိတဲ့အခါမျိုးတွေနဲ့လည်းတွေ့ကြုံရတတ်ပါတယ်။လွှဲချက်တွေကတော့ကြေးရံမှအမှိုက်ပုံးပြုလုပ်ဖို့ဘလို့ပြစ်ဖီးတဲ့အလွယ်တကူရမယ်ဆိုတာကိုလေးလာထားတဲ့မှာအိမ်တွင်းအမှိုက်ပုံးတုံးမဟုတ်အိမ်ရှိဒါမှမဟုတ်ခြံရှိနေရာမှာထားမဲ့အမှိုက်ပုံးတွေကိုပို့ပြီးပြုလုပ်တင်ပါတယ် အခုသင်ကမ်းသားမကတော့ကျွန်တော်ကကြေးရရဲ့အမိုက်သိန်းစနစ်မှာဘလို့အမိုက်ပုံးတွေကိုရွေးချယ်တုံးပြရမယ်ဘာတွေလိုအပ်မလဲဘလို့အခက်ခဲတွေရှိမလဲဆိုတာနဲ့ပတ်သက်ပြီးတော့အများウェイပြေးသွားတာပဲဖြစ်ပါတယ်နောက်ထပ်ခြေလှမ်းတစ်ခုဖြစ်တဲ့အမိုက်နဲ့ပတ်သက်ပြီးလူမှုကိုအသိပညာပေးတဲ့အပိုင်းကိုနောက်ပိုင်းသင်ကမ်းသားတို့မှာကြီးစုပေးပါအောင်ဗျာ